ဒီတစ်ပတ်အားစားစည်းဝါးရေးကဏ္ဍမှာတော့တရုတ်နိုင်ငံမှာ iPhone ရောင်းအားကြပြီး Huawei Mobile Phone တွေရောင်းအားပိုတက်နေတဲ့အကြောင်းနဲ့လာအိုနိုင်ငံမှာတော့ UNESCO အသိအမှတ်ပြုသမိုင်းဝင်ရှေဟောင်းမြို့တစ်မြို့ကိုအရင်ကတည်းကစာရင်ကဘာလက်ခီးသွားတွေပို့ပြီးလာရောက်လည်ပတ်နေကြတဲ့အကြောင်းကိုတင်ပြချင်ပါတယ်ကျွန်တော်ညဝင်းအောင်ပါတရုတ်နိုင်ငံတွင် iPhone တွေရဲ့ရောင်းအားက2024ခုနှစ်တည်းဝင်လာခြင်းမှာပထမ6ပတ်တာကာလအတွင်း24ရာခိုင်နှုန်းထိုးကျသွားတယ်လို့ Counterpoint ဈေးကွက်သုတေသနအဖွဲ့ကပြောပါတယ်ဒီလိုအချိန်မှာပဲ Huawei Mobile Phone တွေရောင်းအားက64ရာခိုင်နှုန်းပိုတက်ခဲ့တဲ့အတွက် Huawei က iPhone ထက်ရောင်းအားမြင့်နေတာပါတရုတ်ပြည်တွင်းတို့ Mobile Phone တွေကလည်းပိုခင့်မီအောင်တီထွင်ထုတ်လုပ်လာကြပြီးဈေးကွက်ထဲအားကောင်းတဲ့ပြိုင်ဆိုင်မှုတွေပိုလုပ်လာတာကြောင့် iPhone ရောင်းအားကျကုန်တာဖြစ်ပါတယ်ဒီနှစ်တရုတ်ရဲ့ Mobile Phone ဈေးကွက်ထဲမှာiPhone ရောင်းအားကသဒ္ဒုထနေရာကိုရောက်သွားပါတယ်။ရောင်းအားကြတာက iPhone တစ်ခုတည်းတင်မဟုတ်ပါဘူး။ Oppo တို့ Vivo ဖုန်းတွေကလည်းတရုတ်ဈေးကွက်ထဲမှာရောင်းအားကျနေပါတယ်။ iPhone ရောင်းအားကဒီနှစ်မှာမှရုတ်တရက်ကျသွားတာမျိုးမဟုတ်ပါဘူး။မနှစ်ကဒီလိုအချိန်မျိုးမှာလည်းရောင်းအားကျခဲ့ဘူးပါတယ်။လွန်ခဲ့တဲ့ဆယ်နှစ်ကတည်းကစာရင် Mobile ဈေးကွက်ရဲ့18ရာခိုင်နှုန်းနီးပါးကို Huawei ကတိုးချက်ထိန်းချုပ်နေရာပိုယူလာတာပါ။ဒါရောတရုတ်မိုဘိုင်းဖုန်းဈေးကွက်တစ်ခုလုံးရဲ့ရောင်းဝယ်မှုအားက900ခန့်တုံးပိုကျသွားတယ်လို့ဈေးကွက်စစ်တမ်းကဆိုပါတယ်။အခုဆိုရင် iPhone အချို့ model တွေကိုဈေးအချို့သာဆုံးနဲ့ရောင်းချပေးနေပြီးဒေါ်လာ180လောက်နဲ့ရောင်းပေးတာမျိုးတောင်ရှိပါတယ်။ Huawei ဖုန်းတွေထဲမှာ Mate 60 series ကိုပြီးခဲ့တဲ့ဩဂုတ်လမှာထုတ်ခဲ့ပြီးနောက်ပိုင်း Huawei ဖုန်းတွေကအရေးသွေးအကောင်စားဈေးကြီးပေးရတဲ့အတန်းစားတွေဝင်သွားပါတယ်။လုံခြုံရေးအတွက်ထိခိုက်နိုင်တယ်ဆိုပြီးအမေရိကန်ဈေးကွက်ထဲမှာ Huawei ဖုန်းတွေကိုနှစ်အတော်ကြာတားမြစ်ခဲ့ပေမဲ့တရုတ်ဈေးကွက်ထဲ Huawei ဖုန်းတွေရောင်းအားတက်နေတာကိုကြည့်ရင်သူတို့ခံစားနေရတဲ့ဒုက္ခကနေလွတ်မြောက်သွားပြီလို့တောင်ယူဆရပါတယ်ခင်ဗျာ။မိုးတောက်အာရုံတက်ချိန်ရောက်လာတာနဲ့လာအိုနိုင်ငံလွန်ပရာဗန်မြို့လမ်းမတွေမှာတန်းစွန်ကြွနေတဲ့သံဃာတော်တွေနဲ့ပြည်နေတတ်ပါတယ်ချီဟောင်းသမိုင်းအမွေနှစ်ဒေသအဖြစ် UNESCO ကအသိအမှတ်ပြုထားတဲ့ဒီလွန်ပရာဗန်မြို့ဟောင်းကိုပြီးခဲ့တဲ့2023ခုနှစ်တည်းနိုင်ငံသားခီးသွားဧည့်သည်8သိန်းကျော်ဝင်ရောက်ခဲ့တာကြောင့်အခု2024နှစ်ကုန်မှန်ရောက်ရင်နိုင်ငံသားဧည့်သည်3သန်းကျော်လာရောက်လိမ့်မယ်လို့ညွှန်းလင်းထားကြောင်းနိုင်ငံပိုင်သတင်းတွေမှာဖော်ပြပါတယ်ပြပြမှာตอนนี้มันก็เยอะกว่าช่วงนั้นเพราะว่าตอนนี้มันဘိုးရင်ထက်ဆိုင်ခုချိန်မှာနိုင်ငံသားခီးသွားတွေဒီကိုပို့ပြီးတော့လာလေကြပါတယ်လမ်းပန်းဆက်သွယ်ရေးပိုကောင်းလာတာကြောင့်လို့ထင်ပါတယ်။လာအိုမှာမြန်နှုံးမြင့်အထားလည်းရှိနေပြီဆိုတော့ခီးသွားတွေဒီကူလာရတာပိုလွယ်သွားပါလေ။အရင်ကဆိုရင်ဥရောပတိုက်သားတွေလောက်ပဲလာလေကြပေမဲ့အခုတော့အာရှသားတွေအထူးသဖြင့်ကိုရီးယားတွေဒီကူပိုလာကြပါလေ။ကမ္ဘာလေခီးသွားတွေလာရောက်လေပတ်တာကစီးပွားရေးအားနည်းနေတဲ့လာအိုနိုင်ငံအတွက်ငွေကြေးအမြောက်အများဝင်ငွေရစီမှာဖြစ်ပေမဲ့နိုင်ငံသားခီးသွားဧည့်သည်တွေပိုများလာရင်ဒီဒေသရဲ့ယဉ်ကျေးမှုဓလိပုံစံတွေပါပြောင်းလဲသွားမှာကိုဒေသခံတွေစိုးရိမ်နေကြပါတယ်တရုတ်ရဲ့ယင်းနီမြို့နာမှုနဲ့တိဆောက်ထားတဲ့မြန်နိုးမြင့်အဝေးပြေးယထာလမ်းကြီးဟာလည်းဒီမြို့ဟောင်းကိုဖြတ်တန်းပြေးဆွဲနေတာပါဒီယထာနဲ့ပဲတရုတ်ခီးသွားတွေဒီရှီဟောင်းမြို့ကိုလာရောက်လည်ပတ်ကြပါတယ်တရုတ်ရဲ့မဟာမိတ်ဖြစ်တဲ့လာအိုနိုင်ငံဟာတရုတ်ရဲ့ပိုလန်မတ်သည့်စီမံကိန်းရဲ့အစိအပိုင်းတစ်ခုအဖြစ်ပါဝင်နေတာကြောင့်မကြခင်အနာဂတ်မှာတိုးတက်ပြောင်းလဲမှုတွေပို့ပြီးတော့မြင်တွေ့လာရနိုင်တယ်လို့ဒီကိုလာရောက်လေပတ်တဲ့တရုတ်ခီးသွားတွေကမှတ်ချက်ပေးကြပါတယ်ခင်ဗျာ